ဒီကတော့ပွဲတက်မဲ့ပွဲပေါ့နော်တက်ပွဲပွဲပေါ့မူတည်ပြီးတော့ပဲပါတယ်အာဒီအာရှင်နန်းတော်ကကြာသေးရဲ့ဂျန်နာရီဆင်မယ်ဆိုတဲ့ခါကျတော့လို့ပေါ့ဒီဂျန်နာဆင်လို့အဆင်ပြေဖို့ဆိုမျိုးစဉ်းစားအရင်တော့ဆိုရင်ရွှေဆိုပုံလုံးလေးပဲဖြစ်ကြတာပေါ့နော်ဆိုတော့အခုနောက်ပိုင်းမှာအဲ့လိုရွှေဆိုလဲဟိုရွှေလဲစုရင်းနဲ့အဲနောက်ပြီးတော့ကိုလှတဲ့နောက်တော့လူငယ်ဆန်တဲ့ဟာလေးဝတ်လို့ရတယ်ပေါ့နော်ဆိုတော့နီးပညာရေးမြင်လာတဲ့အများကိုလဲပတ်စံစုရင်းရွှေဝယ်ရင်းနဲ့ဆိုတော့အဆင်ပြေတာပေါ့ရှင်အရင်တော့ဆိုရွှေဆိုကအတော်ကြီးဝယ်ရတယ်ပြီးတော့ခါကျပုံဆိုလဲပုံလုံးလုံးလေးရွှေဝယ်ရင်လဲလူရအသက်ကြီးရလို့ထင်ကြတယ်အခုရွှေဝယ်လူရအများနုပြိုတက်လွင်နေတဲ့ပုံလေးဆိုတာပေါ့အဲ့လိုပြောရင်ပိုရတယ်မှာဗျာကျွန်တော်အပြင်မှာတွေ့ရတော်များတိမယ်ထင်တယ်ကျွန်တော်အများအာဗမာကြီးဝတ်တာပုံများတယ်အနောက်ဘက်ဂျင်းမောင်းမီနဲ့တီရှပ်ဝတ်တာပုံများတယ်ကျွန်တော်တို့ကလေပြီးတော့အလုံးမရှိဘူးမိကမဝတ်မလဲဘူးပေါ့နော်အဲ့လိုမျိုးနေပါလေရှင်အဓိကကျွန်တော်အပြင်မှာဆိုတော့တက်တောင်သာရှိပြီးတော့ဟိုကိုယ့်အတွက် YouTube ဖြစ်တာမျိုးကိုစဉ်းစားတယ်ဒါပေမဲ့လည်းအဲ့ဒီဟာကြတော့အများဝတ်လို့မရဘူးတချို့ပွဲတွေမှာဝတ်တဲ့ဟာမျိုးလေးတွေဝတ်ရမယ့်အရာရှိတော့ဝတ်ရတာပေါ့နော်ဟုတ်အကောကမြတ်သူဇလန်းတွဲလေးရိုက်နေပါတယ်။အာရုပ်ရှင်ကကြီးလက်ခံထားပါတယ်။အာပြီးတော့မြတ်သူအာလိုပေါ်ပွဲလေးတက်ဖို့ရှိပါတယ်ရှင်။မြတ်သူကကန်ကောင်းတယ်ရှင်။ဘာလို့ဆိုတော့ဗီဒီယိုလေးနည်းနည်းခပ်ပတ်ပတ်မှမြတ်သူဇလန်းတွဲရိုက်လိုက်ရတယ်။ရိုက်ရဇလန်းတွဲရတယ်။မြန်မာပေးသက်တွေကြိုက်တယ်။အောင်မြင်ပွားတယ်ပေါ့ဇလန်းတွဲတွေကပေါင်ခွင့်ရတယ်ပေါ့နော်။ဆိုတော့မြတ်သူတွေကတန်းတာသွားတယ်။ဟိုတိတ်ပြီးတော့ပေါ့နော်ဟိုပေးသက်နဲ့အဆက်တွေမပြတ်တော့ဘူး။ဆိုတော့နောက်ပိုင်းမှလည်းဇလန်းတွဲရလက်မြတ်သူဟိုလာကန်းလန်းတဲ့ဟာမြတ်သူကြိုက်တဲ့ကာရက်တာမျိုးဟိုလှုပ်ခွင့်ရတာမျိုးမြတ်သူလက်ခံမှာပါရှင်။ဘာလို့ဆိုတော့မြတ်သူရုပ်ရှင်ကားကြီးကတစ်နှစ်တစ်ခါထွက်တယ်လို့မျိုးပေါ့နော်။တစ်နှစ်လောက်ကြာတာကိုဇလန်းတွဲကြတော့မြန်တယ်ပြီးတော့နေ့တိုင်းနေ့တိုင်း TV ရှင်းမှာပေးသက်နဲ့မြတ်သူတွေနဲ့ used to ဖြစ်တယ်။အမြဲတမ်းကြည့်ခွင့်ရတော့မြတ်သူဇလန်းတွဲကလည်းပို့ပြီးတော့တွေ့ပို့ပြီးတော့ပေါ့အရင်တက်ပုံမှတ်မိလာကြတယ်ဆိုမြတ်သူဇလန်းတွဲတွေကလည်းမြတ်သူတွေအခွင့်အရေးရမှာရိုက်မှာပါရှင်။တကားကြီးကမြတ်သူလက်ရှိလက်ခံထားတဲ့ကားကြီးရှိပါတယ်။ငါးလပိုင်းတကားရှိမယ်။အာပြီးတော့ဒီသုံးပါမယ်လို့ပြောထားရှိတယ်ပေါ့နော်။ဆိုတော့အာကားကြီးထွက်ဖို့လည်းရှိတယ်။မြတ်သူရထားတဲ့အများကြီးရှိတယ်။အာပြုံးရွှေပြွေလာနှစ်ပတ်အလိုအနောက်ထက်အနောက်ကမဖားလာဒါတွေကအများကြီးရှိသေးရဲ့ရှင့်ဆိုတော့အဲ့ကားကြီးထွက်လာအားပေးပါဦး။ဟိုကားကြီးကလည်းမြတ်သူတို့အတွက်ကပေါ့နော်ဟိုဘယ်လိုပြောမလဲခဏလို့ပေါ့အကယ်ဒမီဆိုတဲ့ dream လေးကိုမက်ခွင့်ရတာပေါ့။အမှန်လည်းခုနကဇလန်းတွေကလည်းပြည်သက်နဲ့မြင်လို့ used to မြင်ရဖြစ်ရတယ်။ပြည်သက်ကိုမျက်ခြေပြတ်သွားအောင်ပေါ့နော်အဲ့လိုမျိုးဖြစ်ပါရဲ့ရှင့်။မြတ်သူအလုပ်တိုင်းရောပြည်သက်နဲ့ချစ်ခင်မှုရအောင်အဓိကပြည်သက်ရဲ့မေတ္တာလိုချင်တာပေါ့နော်။ပြည်သက်ကချစ်မှမြတ်သူအလုပ်ကိုလုပ်ရတာ哦။ဆိုတော့မြတ်သူပို့ကြိုးစားပါမယ်လို့ဟုတ်ခီးရတော့လေရတယ်ပြည်သက်ပြောလေ။မြတ်သူအရင်ဆိုခီးကမြတ်သူကခီးသွားအစီအစဉ်ရိုက်နေရှိရအောင်နော်မြတ်သူတို့အဲ့ခီးသွားအစီအစဉ်ဆိုလို့ဘာမှအတွက်မြတ်သူကခီးရသွားရပါတယ်။အပြိပလည်းသွားတယ်ပြိပဆိုတော့ဘန်ကောက်လောက်ပါပဲ။အပြိတွင်းကအခုဆိုရင်တော့နာကဒီအခုနောက်ဆုံးသွားခဲ့တာနာကပေါ့စကိုင်းတိုင်းတယ်ပါရှင်နာကနာကလမ်းကိုသွားတယ်ပေါ့နာကမှာကျနာကလူမျိုးတွေပမာသွားတော့နာကတွေရဲ့နှစ်ကူးပွဲတော့နာကပေါ်တော့သွားတယ်သွားရင်လည်းနာကတွေရဲ့ဒီဥစားစီရင်မှုနာကတိုင်းသားတွေရဲ့ယဉ်ကျေးမှုလေးတွေသူတို့ရဲ့နေမှုကိုစိတ်ဝင်စားသွားရင်နဲ့ထဲထဲဝင်ကိုရောက်ဖြစ်တယ်ရှင်ဆိုချုပ်ရဲဆိုလိုင်းလောက်မမိဘူးလမ်းမဆက်သွားတော့ခက်ခဲတဲ့နေရာကြီးသွားဖြစ်တယ်ပေါ့နော်ဆိုတော့ခီးသွားခြင်းကလူစုကိုပြုနေပြောင်းလဲသွားစေတယ်ဒီနော်ကတော့ပျော်အောင်လို့သွားတာပျော်ကျင်တယ်ပေါ့နော်ပေါ်ကလေးတွေရှောက်သွားကြတယ်အခုကျအဲ့လိုမဟုတ်ဘဲနဲ့ခီးသွားရင်လည်းပဝင်းကျင်ကိုချက်တက်လာတယ်ပဝင်းကျင်မှာကိုယ့်ရဲ့ဒီပဝင်းကျင်ကလူမျိုးတွေတိုင်းသားလူမျိုးတွေပြီးတော့အဲ့ပဝင်းကျင်မှာရှိတဲ့ပဝင်းကျင်ကအစ်စ်ပင်နေရအစပေါ့နော်အစ်ပင်ပန်းပန်းနေပေါ့အမိုက်တွေပွားတယ်ညစ်ပတ်တာရဲ့အဲ့ဒါကိုကြည့်နေကိုပေါ်တစ်ပြင်းနဲ့ပြောင်းလဲလာတယ်ငါတို့အမိုက်မပြည့်တင်ဘူးနေရနေရကိုသွားပြီးဆိုအမိုက်တွေပွားနေမြင်လို့မကောင်းဘူးပေါ့နော်တော့အမိုက်ကိုဘယ်လိုပြစ်ချပြစ်ရမလဲပြီးတော့ကတိုင်းသားရဲ့ဘဖီရဲ့နေမှာဆိုအဲ့လိုကျမ်းမာရေးပေါ့ဒီကိုကကျမ်းမာရေးတွေတို့ချုပ်ရတာမသိတာပေါ့နော်တို့အသိပညာပေးလေးလောက်ရမယ်ကိုသိလာဆိုတော့ပြောရအောင်နော်ခီးသွားရင်းနဲ့ကိုကုတ်ကိုချစ်ရာကနေပြီးကိုပတ်ဝန်းကျင်ကိုမိသားစုကိုလူတိုင်းသားလူမျိုးတွေပြီးတော့ကိုနေတဲ့ပတ်ဝန်းကျင်ကိုချစ်တက်လာတယ်ရှင်ဟာအင်းနဲ့သူကလေပြောရရင်ကွာဟိုသွားရင်းနဲ့မှအဲ့မြန်မာနိုင်ငံကိုပို့သွားခြင်းလားအရင်တော့ဆိုတော့ကွာဝေးကြီးပေါ့တဲ့မှာဟာဟောင်ကောင်သွားခြင်းလေတို့ဟာအမေရိကသွားခြင်းလေတို့အခုမဟုတ်တော့ဘူးရှင်နောက်ဆုံးသတိသွားခဲ့ဒီနာဂါကြောက်ပြီးကြတော့မဟုတ်ဘူးမြန်မာကြီးမှာသွားကြံနေရတယ်အများကြီးကြံသေးတယ်ပြီးတော့မှပေါ့နော်ဟို popular မဖြစ်ပဲနဲ့နှားတဲ့နေရာတွေအများကြီးရှိတယ်ဒါပေမဲ့အဓိကတော့ခီးလမ်းမဆက်တော့ရခက်ခဲဖြစ်လို့မရောက်ဖြစ်ကြတဲ့နေရာတွေပေါ့နော်အဲ့နေရာတွေကိုပို့သွားခြင်းလားအရှင်အဲ့လိုမျိုးပေါ့ပြည်ကြတာမြန်မာပြည်ကိုပို့ပြီးနှံ့ဆက်ခြင်းလားပေါ့ပြန်သူကလေပြောရရင်တော့ဒီ travel ပေါ့မြန်မာပြည်မှာက tourism ကအခုအရန်လဲဟိုပေါ့နော် promote လုပ်တယ်လူတွေကတော့သဘောကျကြတယ်ဆိုတော့ tourism မှာအဓိကမှာမြန်မာပြည်ရဲ့အားနည်းချက်ကအဲ့လမ်းမဆက်တော့ဖြစ်နေတယ်ပြီးတော့ခါကြတော့ခုနလိုပေါ့နော်ဈေးစကားအရန်ဈေးကြီးတယ်အမလင်းနဲ့မဆိုတဲ့ရန်ဈေးကြီးတယ်ကွာအဲ့လိုမျိုးတွေဖြစ်နေခါကြတော့တိတ်မသွားပြကြအောင်ပေါ့နော်ဆိုတော့မြတ်တော်ကဒီခုနလိုသွားလာခက်ခဲတဲ့နေရာလေးတွေကိုပို့သွားခြင်းလာတယ်ပြီးတော့အဲ့လိုပေါ့နှပပြီးပုံပြဖြစ်တဲ့နေရာလေးတွေအများကြီးရှိတယ်အဲ့နေရာတွေထပ်ပြီးရှာခြင်းလာတယ်နောက်ပြီးတော့မြန်မာနိုင်ငံမှာဒီလိုနှပတဲ့သဘာဝတရားစစ်စစ်နဲ့နှပတဲ့တောတွေတောင်တွေအများကြီးကြံသေးတယ်ပြည့်စည်တဲ့နေရာတွေပေါ့နော်ပြုံးစည်တဲ့နေရာတွေအများအဲ့ဒါတွေထပ်ပြီးတော့ပေါ်ထုတ်ခြင်းနဲ့ပြီးတော့နောက်လူမျိုးတွေပေါ့တိုင်းသားလူတွေအများကြီးရှိတယ်အဲ့သူတို့ရဲ့ပေါ့နေကိုသူတို့ရဲ့ပုံမှန်တဲ့တဲ့သူတို့ရဲ့ဝဆားစီရင်မှုတွေသူတို့ရဲ့နေထိုင်မှုပုံစံတွေအဲ့ဒါတွေပို့ပြီးတော့သိကျင်လာအဲ့လိုပဲပြန်ပြီးတော့ sharing လုပ်ချင်တာလေရှင်အဲ့ဒါကိုတော်တော်ကြိတာအချစ်ကြောင့်မဖြစ်ဘူးပြီးရေးစားကြနေကြီးရောတယောက်တည်းမဟုတ်ဘူးတယောက်တည်းနေနေပြီးဆိုတော့လေဘာစီစဉ်လေးရရှိမှာမရှိပါဘူးပြည့်စုံအတက်ကြီးပါပဲနဲ့ထူးထူးမရှိပါဘူး
စစ်ကလွန်းချစ်တတ်တာပေါ့နော်ဘယ်လိုပဲပြောဟိုရီးစားမရှိတော့ရီးစားဟောင်းလှမ်းပြီးတော့လွန်းကျင်တယ်အဲ့တော့ကြီးချစ်ချင်တာပေါ့နော်ဆိုတော့ဗီတမင်ရေတော်များအပြောရတာလူတွေအားလုံးကလေးဟိုချစ်တဲ့စိတ်နဲ့ကိုကိုကိုလေးဟိုအချစ်မှာအဖြစ်ဟိုဒေါသတွေလည်းအချစ်ချင်းချင်းတော့ဖြစ်တယ်ဆိုတော့အချစ်ကလူတယောက်ကိုစိတ်ကိုအမြဲတမ်းလှုပ်ရှားနေတယ်ချင်းအချစ်မဖြစ်မိမတယောက်ကလေးဟိုဟိုရီးစားလို့မဟုတ်ဘူးနော်တယောက်ကိုချစ်မနေလွန်းမနေအဲ့လူကရုပ်ကြီးနဲ့တူတယ်ဘဝရဲ့တမျိုးကြီးပဲကျွန်တော်တို့ကတော့ချစ်နေရတာဟာစိတ်ပြေရှင်မှုတစ်ခုပါပဲချစ်တဲ့အချစ်ရလဲတုံးတယ်ရင်ဆေးပါပဲမတုံးတယ်တော့ဘေးပေါ့ကိုကိုကတော့ကိုပိုချစ်ပါပီတရားကိုချစ်နေရလဲကိုအတွက်ပျော်ရွှင်ခြင်းနေကိုရဲ့အနာဂတ်အတွက်ကိုလှုပ်ဆက်ရှိတဲ့အရာတွေကိုလှုံ့ဆော်ပေးရလို့ခံစားရတယ်တခြင်းတရားထက်ပေါ့နော်မေတ္တာတရားကိုလိုချင်ပါတယ်နားလည်တရားရဲ့နားလည်မှုတရားရဲ့လိုချင်ပါတယ်ဆိုတော့လူရဲ့ချက်ပြောချစ်တာတဝင်တူပဲမြင့်တူတူကမကြိုက်ဘူးရှင်တဝင်တူစရာမရှိဘူးလောကမှာလူတွေအားလုံးကအလုပ်လုပ်နေကြရတယ်ကိုမြင့်တူတစ်ခါရေးဘူးတယ်လူတယောက်ကိုလွတ်လပ်စွာချစ်ခွင့်ရှိတယ်ဒါပေမဲ့လူတယောက်ရဲ့လွတ်လပ်မှုပျက်စီးအောင်တော့ချစ်ခွင့်မရှိဘူး။ဒါတော့အဲ့လိုမျိုးပဲခံယူထားတယ်။အဲ့တော့လွတ်လပ်ချစ်တယ်။ဒါပေမဲ့အဲ့ဒီချစ်ရတဲ့အချက်ကသူများရဲ့လွတ်လပ်ခွင့်ကိုမဆုံးရှုံးစေရဘူး။အဲ့လိုပဲမြင်သူနေတယ်။အဲ့လိုအချင်းချင်းပဲလက်ခံတယ်။အရင်ရင်ခုံပါတယ်။အရင်ရင်ခုံပါတယ်။နှစ်တန်းတန်းလည်းရင်ခုံပါတယ်။မင်းလေးမဖြစ်ခင်ကတည်းကလည်းရင်ခုံခဲ့တာ။အခုလည်းရင်ခုံနေတော့မှာပဲ။မြတ်သူကမင်းလေးဖြစ်တော့ပြည့်တဲ့နေရင်ခုံတယ်။အခုကြာတယ်သရုပ်ဆောင်နေတဲ့နေရင်ခုံတယ်။နောက်ပြီးတော့ကိုယ့်ရဲ့ကိုယ်အားပေးတဲ့ကိုယ်ကြိုက်တဲ့ idol တွေတော့ကိုယ်ရင်ခုံတယ်ပေါ့။ဟုတ်တယ်ဆင်။ဟုတ်ပါတယ်။ကိုယ့်ကိုယ်လည်းကိုယ်ရင်ခုံပါတယ်။ဘာလို့ဆက်ဒီနေ့မှာအမရေရေဘောပါရေရှိသေးလားဘောနော်အချစ်ရှိပါတယ်ဒါပေမဲ့လေတိတ်ချမသိဘူးချစ်ကိုရီးယားလေဟို project ချင်းပိုင်းမဟုတ်တဲ့ခါကြတာလေဆိုတော့ရှိပါတယ်နေ့တော့အဲ့လိုနေ့လုတ်ခွင့်ရတဲ့ကားလေးပို့ထွက်စေချင်ပါတယ်ရှင်ဟုတ်ကဲ့ဒီသမီးအိုက်တင်ပါလေဒီသမီးပါလေ